အဲ့တနေ့ကနေမှာလည်းကျွန်တော်တို့အဲ့ဒီဟိုဟာမိုင်းပထမဆုံးကျွန်တော်တို့ဒီဘက်ကအဲ့ဒီပေါက်ခံရနေပြီးကျွန်တော်ဒီဘက်ကကူးလာတာပေါ့လေအဲ့မှာကျွန်တော်ရေးထားတဲ့ထူးကြီးတဲ့အဲ့ဘက်ကကျွန်တော်စစ်ကြောင်းဖက်ပြီးတော့လက်ဝင်နေတဲ့တွန်းလာတာပေါ့တွန်းလာချိန်မှာကျွန်တော်ဒီကတော့ဟိုကျွန်တော်တို့မိုင်းနဲ့မိုင်းဆွဲတယ်မိုင်းဆွဲပြီးတော့ကျွန်တော်ဒီဘက်ကကျော်လာချိန်မှာတော့က
ကြည့်ရတာပြီးအဲဒီထောက်ဖို့ပြီးချောင်းပြီးနောက်ပိုင်းမှာကျွန်တော်တို့ဒီတနက်ကြီးနေကတူတော့ပုံစံရောက်လာတယ်ကိုလည်းနေ့ကြီးပြီးနေအာဘီဂျီတုံးနေရအဲဒီလိုတုံးတာကအာဘီဂျီတုံးနေတယ်ကျွန်တော်တို့ဒီနေ့ချောက်တယ်မှာအေဒီ1ကြီးဒီလိုတုံးနေတုံးကျွန်တော်တို့ဖြစ်တယ်ပြီးတော့ကျွန်တော်တို့နာကရှိရတာဒီတော့လည်းလုံးမယ်နော်ကိုကိုးလုံးနေတဲ့ကြီးတွေဒီမောင်းမြန်စွာလည်းဆန္ဒကပြောလို့ဒီအဲ
ုံးအပယ်ဒီတိုင်းအကုန်လုံးကဟိုလာတော့ပြီးပြတ်ပြီးတော့ဒီစစ်ကောင်ဒီခွေးကြီးကိုလာတော့ပြီးကျွန်တော်ကပ်ပြီးတော့တော့ပြစ်ခတ်တိုက်ခိုက်မှုဖြစ်ခဲ့တယ်ပေါ့ဒါပေမဲ့အင်းအလုံးကမရခဲ့ဘူးဟိုသူတို့ရဲ့တော့သူတို့တုံးတဲ့ဒီဓာတ်နဲ့ကြီးအကြောင်းမလို့ကျွန်တော်တို့ကဒီကြည့်ကြည့်ကြည့်မြင်နောက်ဆုံးဆိုရင်လည်းကျွန်တော်ဘူကနီပါတယ်ကိုတော်နေဝင်လာလို့ရသွားတယ်အဲဒီစားလေးကိုပုံကတော့ရောက်ဘက်ကိုပြန်ထွက်လာပါဘာတွေပြရတဲ့အနေအထားဖြစ်တာဆိုတော့ကျွန်တော်ပြစ်လို့ကောင်းတယ်ဟုတ်တယ်ပြောရရင်သူလည်းလက်နဲ့ကြည့်ဒါတော့လို့ကျွန်တော်တုတ်ပေးလိုက်ရတယ်ဟုတ်ပါတယ်ပြရတဲ့အနေအထားဖြစ်တယ်ဆိုတော့ဒီဘက်ကတော့တော်တော်များများရောတူဒီချော်ကန်းနေရာရောအကုန်လုံးကြည့်ရတာတော်လေးဟိုပြောရမလဲဟိုที่มันก็เลยป่ะเนาะเนี่ยก็เลยทําให้เลเนจีดาตรงลงแต่เราก็ได้ตาลงนอกตรงเลยอย่างนี้ก็ဖြစ်သွားတာไอ้มาတော့คุยตลอดเลยโหที่หนาเลยโหจาตรงน่ะเลยตีอยู่โหที่หนาตัวได้ของนี้เลยอายิที่ได้ว่าแต่ชุไอ้นี่มาปฏิตัวนี้เนี่ยโหเสียซิกตัวได้ตัวนี้ป่ะเนาะไอ้อะไรนี้ที่เราเลเนจีเปลี่ยนชิ้นเล็กๆเฉยๆมาตุ้ยหาได้ชื่อเนี่ยเนาะไฟเตอร์เนี่ยกินหลอกตัวเฉยๆมากินหลอกจริงๆตุ้ยตาโหว่าเช่นโหชิ้นชิ้นไล่ไหนน่ะกว่าแม่ยอกเดี๋ยวไอ้นี่ทําอ่ะกว่าเนี่ยชิ้นน่ะตีอยู่มันชิ้นน่ะมันกินไล่ตาโหว่าแม่ยอกดาราโหอดีตยอกอดีตดาก็ตีจากออกป่ะเนาะဟိုကျွန်တော်တို့မြင်းမြင့်ကိုဖြစ်တယ်။နောက်နေ့ကျွန်တော်တို့တိုက်ပြီးထူးတည်တဲ့တိုက်ပွဲမှာတော့ကျွန်တော်တို့တော်တော်များများတွေ့ရီကိုကျွန်တော်တို့ဟိုမြင်းမြင့်ရောအားရမြင်တာဖြစ်တဲ့အတွက်အခုကြာတော့35ဦးခန့်ပြီးပါပေါ့လေ။အဲ့တော့ဒီကျွန်တော်တို့ကြာရဲဆိုတော့ကျွန်တော်တို့ရတာလေ။ရမှာလေဆိုရင်နေသားကသူတို့ဟိုစစ်ကောင်းပြန်သွားချိန်မှာကျွန်တော်လည်းပြန်ရှင်းလင်းလုပ်တဲ့ချိန်မှာသူတို့အလောင်းပြန်ထုတ်သွားတဲ့နေသားတွေတွေးပြီးသွားရဲ့နေသားတွေကိုကြည့်ပြီးပြောနိုင်တာပေါ့နော်။အဲ့ဒီကိစ္စကိုကျွန်တော်ထုတ်ပြန်ပြီးထုတ်ပြန်နိုင်တာပေါ့။တော်လည်းရဟိုသူတို့လည်း50ကျွန်တော်လည်း50ဒီလိုရောက်လာပြီ။အဲသူတို့50ကတော့ခုနကပြောလို့ကျလာတာပေါ့လေ။ကျလာဆိုတော့စိတ်ထဲပိုင်းဆိုင်ရာအလွန်အားပိုင်းဆိုင်ရာအဲဒါသူတို့50ကျလာကျွန်တော်တို့ဘက်မှာကျတော့50ကဟိုအောက်ကတက်လာတာဟိုကျွန်တော်50ကကနေတော့ကျွန်တော်တို့ရောက်နေပြီကျွန်တော်တို့ကယူစားလို့ရတယ်။ဟိုကျွန်တော်တို့ကတော့အရင်ဒီတော်လည်းအပေါ်မှာအဆက်စီကျူးစားနေပါပဲ။ကျားတဲ့လက်လက်ရတဲ့ဟိုမိုင်းကြီးနဲ့ကျွန်တော်တို့ရင်းနှီးတဲ့ကောင်တွေကျွန်တော်တို့ကဖြုတ်နေဦးမှာပဲ။အမြင့်ဖြုတ်နေဦးမှာပဲ။အဲ့တော့ရှိဦးတော့အနာကကကျွန်တော်တို့ဒီခွေးရဲ့အနာကကတော့ခင်းချင်းနေတော့ဟိုနောက်ကိုဆုတ်ဆုတ်သွားမှာပေါ့လေဒီနေ့သားမှာသူတို့ခုစစ်ကြောင်းတွေထိုးလာတယ်စကြမနေနိုင်ဘူးဟိုလိုပြောရရင်တော့အပေကြီးရမှာဒီကောင်ကစကြမမနေနိုင်ဘူးပြည်သားတော့ပဲသူတို့ဟိုမိချုပ်ဖြတ်စည်းတယ်အဲ့ဒါကြောင့်မို့လို့သူတို့ပြည်သားတွေကိုမိချုပ်ဖြတ်စည်းပြီးတော့ပြန်ပြန်ပြီးတော့သူကြီးရတယ်ခေါ်လာကြတယ်ဒါပါလို့လဲဆိုတော့သူတို့စကြမနေနိုင်ဘူးမနေရဲဘူးပေါ့ဒီကြားတော့ဆိုတော့ကျွန်တော်တို့ကတော့ဟို
ရှင်းဆက်ပြီးတော့သွားမယ်ဒီကောင်းကျွန်တော်တို့က live ပြေးချုံမယ်